Sembivaze Down so pew pay like te daya vaze Nama pare ne naga mani pyoshe on eva Na penge machi ne po Me yes another vo vaha ငါတယောက်ထဲချင်ရင်ဘာပါလဲဟာနှစ်ချက်ကမာရီပါငါချက်ကအုတ်စာပစ္စည်းနဲ့အာနာရင်ပါပငယ်ချင်းနေနဲ့ဥဆိုရင်သာရနေတာမျက်ရည်ကြရဲဆိုတာခံစားမှုရဲ့ပါဝါတွေပါတယောက်စီလည်းမင်းပုံမထားချင်တော့သူသွားခဲ့တဲ့နေရာတွေကိုလည်းမသွားချင်တော့လမ်းခွဲတဲ့ပြောတဲ့နေရာလမ်းမပေါ်မှာကားမမြင်တော့ဆိုင်တော့တဲ့နှစ်မိပါလေခါရပြီးတော့ဖားမနေတော့ငါတဲလေးကွယ် ခါရချစ်စိတ်ကြောင့်ယူရပြီးကျင်နာပြရုပ်ရှင်တဲကလိုမตายအောင်အပြင်မာကဘယင်မာကတန်လျက်ကိုင်မနှင်းတာလားချစ်သွားရင်ဒီကောက်မှာစစ်တပ်ပါဖေမရတစ်ချင်းထဲမှာကြွယ်ပြလို့နင်းပြဲကဖေချစင်းထဲကဘယ်နာလဲမေးလိုက်တော့နံပါတ်တစ်ကမင်းပဲကွာဆိုတာအဲ့ဒါကတကယ်လားပြောတာပဲအခုတော့လမ်းခွဲငါအတွတ်တော့ဒီဖြစ်ပျက်ကဆမ်းပဲလက်သွဲပြီးအတူတူရှောက်ခဲတဲ့လမ်းနဲ့ရောက်တော့မှနောင်တတဲ့ Yes, another boy.